This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.71 MHz at 8 a.m. and 25 meter 11.965 MHz at 8 p.m. Myanmar Standard Time. မင်္ဂလာပါခင်ဗျာအမျိုးသားညီညွတ်ရေးအစိုးရရဲ့အတန်ဖိုက်ဌာန Radio NUG ကိုမနက်8 နာရီမှာလိုင်းတို16မီတာ19.7 MHz ညပိုင်း8 နာရီမှာလိုင်းတို25မီတာ17.965 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အတန်လှည့်ပေးနေပါပြီမြန်မာနိုင်ငံလူနိုင်ငံသားအပေါင်းတဘာဝပြီးစစ်အာဏာရှင်ပြည်တို့မှကင်းဝေးပြီးကိုယ်စိတ်နှပါဘေးကင်းလုံခြုံကြပါစေလို့ Radio NUG ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်။အခုချိန်ကစပြီးကြီးရင်းသတင်းတွေကိုရန်နိုင်ကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်ရှင်။မင်္ဂလာပါခင်ဗျာ။ခုချိန်ကစပြီး Radio NUG ညခင်းသတင်းတွေကိုဖတ်ကြားတင်ပြပေးပါတော့မယ်ခင်ဗျာ။အခုတင်ပြပေးမယ့်သတင်းတွေကတော့Radio NUG သတင်းတောင်ကန်တွေနဲ့ခိုင်လုံတဲ့မိဘသတင်းရင်းမြစ်တွေကအခြေခံထားတာဖြစ်ပါတယ်ကျွန်တော်ကတော့ရန်နိုင်ပါမြန်မာပြည်သူတို့ရဲ့အသက်အိုးအိမ်ကိုအမြန်ဆုံးကယ်တင်ပေးဖို့လုံခြုံရေးကောင်စီထံတမ္မကြီးဦးကျော်မိုးထွန်းစာပေးပို့တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကုလလုံခြုံရေးကောင်စီပါဝင်နိုင်ငံတကာအတိုင်းဝိုင်းအနေနဲ့မြန်မာပြည်သူတွေရဲ့အသက်အိုးအိမ်စီစဉ်တွေကိုအမြန်ဆုံးကယ်တင်ပေးစီလိုကြောင်းတမ္မကြီးဦးကျော်မိုးထွန်းကတောင်းဆိုလိုက်ပါတယ်အကြမ်းဖက်စစ်တပ်ကကြားပြည်နယ်အတွင်းအရသာပြည်သူမီးရှို့တပ်ဖြတ်မှုအပေါ်အရေးယူပေးဖို့ကုလသမဂ္ဂလုံခြုံရေးကောင်စီထံ NUG အစိုးရရဲ့ကုလအမြဲတမ်းကိုယ်စားလှယ်ဦးကျော်မိုးထွန်းကစာရေးသားပေးဖို့တောင်းဆိုရမှာအဲ့ဒီလိုဖော်ပြထားပါတယ်မြန်မာအကြမ်းဖက်စစ်တပ်ဟာပြည်သူတွေကိုလူမဆန်စွာနှိပ်စက်ညှဉ်းပန်းတပ်ဖြတ်မှုတွေကျူးလွန်နေတာနဲ့ပတ်သက်ပြီးကုလသမဂ္ဂအနေနဲ့လွတ်လပ်ပြီးဗတ်လိုက်မှုမရှိတဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကိုအမြန်ဆုံးဖွဲ့စည်းဖို့အထူးပင်အရေးကြီးလိုအပ်နေကြောင်းတမ္မကြီးဦးကျော်မိုးထွန်းကဆိုပါတယ်။လုံခြုံရေးကောင်စီထံမိုးထွန်းပေးပို့တဲ့စာထဲမှာကရင်ပြည်နယ်၄ကီကိုဒေသကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေရဟတ်ယာဉ်တွေသုံးပြီးတိုက်ခိုက်မှုကြောင့်အရက်သားတွေတေဆုံးဒဏ်ရာရနေတာမကွေးတိုင်းကံကောင်းမြို့နယ်မှာအကြမ်းဖက်စစ်တပ်ကစစ်သုံးရဟတ်ယာဉ်တွေနဲ့လက်နက်ကြီးတွေအသုံးပြုပြီးတိုက်ခိုက်တဲ့အတွက်နေအိမ်တွေထောင်ထဲချီပျက်စီးခဲ့တယ်လို့ဒေသခံပြည်သူတွေလည်းတေဆုံးဒဏ်ရာရတာနဲ့ထောင်ထဲချီတဲ့ပြည်သူတွေစစ်ဘေးရှောင်နေရတာတွေကိုပါထည့်သွင်းရေးသားထားပါတယ်။ဒါပြင်ကုလသမဂ္ဂအနေနဲ့စစ်ဘေးဒုက္ခသည်တွေအတွက်လုံခြုံစိတ်ချခုနယ်စပ်မှာအမြန်ဆုံး